ဆက်လက်ပြီးတော့တယောပြိုက်ပွဲမှာပရမဆူရတဲ့ဂရိတ်7အိဗာမောင်စစ်ပိုင်လေးကမောင်ဆွေတဲ့ချင်းနဲ့လက်ဆွပြချော့ဖြစ်မှာဖြစ်ပါတယ်သူစီ